တော့ဖွင့်ရိုက်ပြီနော်ရိုက်ပြီနော်ဘယ်ကနေလာလဲပြီးလာတာဆိုလို့ဆိုအဲ့ကနေလာတာတမတော်ဆာဘယ်သူကပြောလို့လဲသမီးကပြောတာအော်အဲ့ဒါနဲ့ပြည်လာတာပေါ့အဲခါမမတွေ့ရသေးဘူးဩလေလာအမလေးမော်လိုက်တာဟုတ်လေအမလေးမော်လိုက်တာအမလေးချာပြီးတွေ့တာတွေ့မော်လေးအဲ့တော့မှကြရလေဩတခါတော့လူမမြင်ဘူးလေအခုတက်ခါပဲမြင်ဘူးလားအော်အဲ့ဒါအိမ်ပြန်သွားတာလေခုနအော်မင်းရဲ့တော့ချမ်းလာတယ်တော့သူတို့ဆိုင်မှာမစားနေတဲ့အညာလာခဲ့တဲ့အော်အဲ့ဒါထပ်ပြလားအာအာအာ